အားလုံးမင်္ဂလာပါခင်ဗျာ။မားဟီလာစစ်ပွဲပိတ်သူများကနေပြန်လည်ပြီးတော့ကျေးဇူးပါတယ်။အဲ့တော့ကျွန်တော်တို့ဒီတောက်လျှောက်အပတ်စဉ်ဆွေးနွေးလာနေတာကတော့ဒေါ်လာယေးပလစစ်ဘူးရေးရာစနစ်ဖြေရှာဆိုတဲ့ကောင်းဆောင်လေးနဲ့ကျွန်တော်တို့ဆက်မတတ်တူတာနဲ့ဆွေးနွေးလာနေဖြစ်ပါတယ်။ဒီစစ်စစ်လေးကတော့မြို့သားညီမျိုးရေးဆိုရာမြို့သားချင်းစာနာထောက်ထားယူတဲ့ဘေးအန္တရာယ်ဆွေးနွေးပွဲရေးဦးစီးခံလာတာလေးစစ်စစ်ဆက်ဆက်လာဖြစ်ပါတယ်။အဲ့တော့ဆရာမယေးမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါရှင်။ဟုတ်ဆရာမနဲ့ကျွန်တော်ねဒီကာလအတွင်းမှာကျွန်ပေးရတဲ့ဒီမြို့ဆော်ပါချက်ပါရင်ပြန်လာပေါ့နော်စိတ်တော့ကရောက်စီတဲ့အကြောင်းအရာလေးတွေကိုဒါတော့ရှောက်ဆွေးနွေးလာခဲ့တာပါ။အပြုဆင်းချက်နဲ့ပတ်သက်လို့ရှိရင်လည်းကျွန်တော်တို့တစ်ပိုင်းပြီးခဲ့ပြီဖြစ်ပါတယ်။နော်ရုရှားတစ်ပိုင်းမှာဆိုရင်တော့ကျွန်တော်ရာရင်ချင်းနဲ့ပတ်သက်ပြီးတော့ပြောခဲ့ရှိတယ်။အဲ့တော့ဒီတစ်ပိုင်းမှာကျွန်တော်ဆွေးနွေးဖို့ဆွေးနွေးထားတဲ့ကောင်းဆောင်တွေကတော့ဒီမြို့ပွားအင်္ဂါရောင်ရဲခြင်းပေါ့နော်။ဒီအပြုဆင်းပြီးတော့မှတွဲပြီးတော့ဖြစ်လာတဲ့မြို့ပွားအင်္ဂါရောင်ရဲခြင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးမှုကိုကျွန်တော်ဝေချင်ထားပါတယ်။အဲ့တော့ပထမဆုံးဒီဆင်မကိုပြီးချင်တာကတော့ဒီလိုမျိုးအခြေအနေတွေကဘာကြောင့်ဖြစ်နိုင်တယ်လဲ။ဟုတ်အဲ့ဒီအကြောင်းရင်းလေးတွေကိုပထမဆုံးစပြီးတော့ share ပြီးစေချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ဟိုမြေပေါ်အင်္ဂါရောင်ရမ်းနေဆိုတော့ဘယ်နေရာမဆိုလေခန္ဓာကိုယ်မှာဘယ်နေရာမှာမဆိုရောင်ရမ်းနေဆိုရင်ရောင်ပြီးလို့ရှိရင်အဲ့ရနေပြီးတော့ဟိုပြည်လူမျိုးတွေဆင်းတာပေါ့နော်ရောင်နေပြီးတဲတယ်ပြီးပြီးရပေါက်ထွက်သွားတယ်ပေါ့မှာမျက်နှာမှာပြီးတဲနာဖြစ်တယ်ဆိုလေရောင်ရမ်းနေအဲ့ရနေအေးထွက်လာတယ်ပြည်လူအေးထွက်တယ်ပေါ့အဲ့လိုမျိုးပဲမျိုးပွားအင်္ဂါမှာလေအဲ့လိုရောင်ရမ်းခြင်းဖြစ်တဲ့အခါမှာအဲ့ပြီးလေလို့အဖြူကြီးဆင်းတာပေါ့ဆိုတော့ဟိုပြီးခဲ့တဲ့ပတ်ကကျွန်မပြောခဲ့တုန်းကတော့အဖြူဆင်းတာနဲ့တွဲပြီးတော့ရားတာပေါ့နော်ရားတာအခုကျတော့ရောင်ရမ်းလို့ဖြစ်တယ်ဆိုရာဟိုကျွန်မနှစ်ဖူးမှဝက်ချံပေါက်တယ်အနာဖူးကြီးပေါက်တယ်ဒီဖူးပေါက်တယ်ဆိုနာတာပဲလေနာတာနဲ့စတာပေါ့နော်နာတယ်အဲ့ရနေပေါက်သွားရင်ဖြီးထွက်လာတယ်အဲ့လိုပဲဒီတစ်ခါကြာရင်တော့ဒီအဖြူဆင်းတာဘာနဲ့တွဲလဲဆိုတော့ရောင်ရမ်းနေဆိုတော့နာခြင်းနဲ့တွဲတာပေါ့အဲ့ဒါကြောင့်မလို့အဲ့ကျတော့ဟိုအဖြူလဲဆင်းနေနော်စီးဆက်ကနော်သူကဒီမျိုးဝိုင်းငါရက်တည်းကယူဝင်ထဲမှာရှိနေတာကိုအဲ့တော့သူနာတာပါလဲဆိုရင်ယူဝင်နေရနေနာတာပေါ့အဲ့တော့စီးဆက်ကနာမေးချက်အောက်ပိုင်း1 byte အောက်ပိုင်းကနာမေးပေါ့အဲရောင်ရမ်းခြင်းတွေကတိတ်များပြီးပြည်တယ်ပြီးပြည်ဒီတစ်ခုလုံးက byte တစ်ခုလုံးထဲမှာပြေးသွားရင်တော့ byte တစ်ခုလုံးကနာမှာပေါ့လေเนาะဒါကတော့အရန်ဆိုးသွားတဲ့အဆင်နော်အဲ့တော့မျိုးဝိုင်းငါရက်တည်းရောင်ရမ်းပြီဆိုလို့ရှိရင်တော့เนาะဒီရောင်ရမ်းခြင်းကရောင်ရမ်းခြင်းကြောင့်မလို့အဖြူဆင်းတာဆိုရင်ခုနကကြိုက်တာခဲတာနဲ့တွေ့တတ်တယ်။နောက်ရောင်ရမ်းနေဆိုရင်အပြင်မှာလေဘယ်နေရာမှာသွားတပုံးရောင်နေဆိုလေဖြားတတ်တာပဲလေဘယ်နေရာရောင်ရောင်ဖြားတတ်တယ်။အဲ့တော့တကယ်လို့ဒီရောင်ရမ်းခြင်းကတိတ်ဆိုရင်ဖြားတာနဲ့လေတွေ့တတ်တယ်ပေါ့နော်။အဖြူဆင်းနေစီးဆက်ကြိုက်တယ်။တိတ်ပြီးတော့မပြင်းထန်ရင်မဖြားဘူးပေါ့။ပြင်းထန်လို့ရှိရင်တော့ဖြားတယ်ပေါ့။အဖြူဆင်းတဲ့ပြည်တွေကအပြင်ကိုထွက်ယုံနေမှာကဘူး။ယူဝင်ထဲမှာအောင်းလာပြီဆိုရင်နော်။ထဲထဲမှာပြီးအောင်းရင်ဟိုပြီးတယ်နာလို့ပဲအဖြားတွေတက်တော့တာ။အဲ့အဖျားတွေတဲ့ရနေအဲ့ပြည်တင်တာဘိုက်တပြင်းလုံးကိုလည်းပြန့်နှံ့သွားနိုင်တယ်ခန္ဓာကိုယ်အနှံ့ပြားကိုလည်းပြန့်နှံ့ပြီးတော့အသက်အန္တရာယ်အထိလည်းရှိတတ်တယ်ပေါ့နော်ဆိုတဲ့ကြောင့်မလို့ပိုးဝင်ခြင်းကြောင့်ဖြစ်တဲ့ဒီဟိုတအိမ်ရောင်ခြင်းနော်တအိမ်ရောင်ခြင်းကြောင့်ဖြစ်တဲ့အဖြူဆင်းခြင်းအဖြူဆင်းခြင်းဆိုတာအရှိဦးဆုံးလက္ခဏာဖြစ်တယ်အဖြူဆင်းခြင်းနဲ့စီးဆက်ကြိုက်ခြင်းနော်အဲ့လက္ခဏာလေးအသေးပွဲလေးကိုဂရုစိုက်လိုက်ရင်ခုနအသက်အန္တရာယ်အထိဖြစ်တဲ့ယူဝင်ထဲမှာပြီးတဲ့ခြင်းဘိုက်ဝင်းဘိုက်တွင်းမှာပြီးတဲ့ခြင်းနော်အသက်အန္တရာယ်အထိဖြစ်တတ်တဲ့ဟာကိုကာကွယ်နိုင်တာပေါ့နော်အထူးသဖြင့်ဒီလိုမျိုးအသေးအဖွဲလေးကိုနော်အခုလိုတော်လှန်ရေးကာလမှာနော်ကုသခွင့်နော်တတိထားခွင့်မေးရလိုက်ဘူးဆိုရင်အသက်အန္တရာယ်အထိလည်းဖြစ်တတ်တယ်လीနော်အဲအဲ့တော့ဒီမျိုးဝိုင်းငါတရက်တည်းကအလကားနေရင်ရောင်ရမ်းနလားဆိုတော့ဒီလိုတော့လည်းမရောင်ရမ်းဘူးပေါ့နော်ဘယ်ခါမျိုးမှရောင်ရမ်းလေဆိုလို့ရှိရင်ဟိုရှေးဦးအစာတော့ဘုရားစာလေးဆိုလို့ရှိရင်လင်းဆက်ဆံရင်းကနေကုဆက်တတ်တဲ့ယောဂါတွေရှိတယ်လीအဲလင်းဆက်ဆံရင်းကနေကုဆက်တတ်တဲ့ယောဂါတွေကနေစာတယ်အဲလင်းဆက်ဆံရင်းကြောင့်ကုဆက်တတ်တဲ့ယောဂါပေါ့အထူးသဖြင့်ဂနိုရီယာဆိုတာလူတော်တော်များများသိတယ်လीနောက်တစ်ခုကကြာကလမိုင်းဒီယာဆိုတာအခုနောက်ပိုင်းသိလာတဲ့ဟာပေါ့နော်ဒီအဲ့ဒီတစ်ခုကလည်းစင်တူယူမာလေးပါပဲအဲ့ယောဂါနှစ်ခုကြောင့်မလို့တအိမ်ကနည်းနည်းစာရတယ်အဲ့နည်းနည်းစရအောင်တဲ့အပေါ်မှာခုနမြေပွားလမ်းကြောင်းမှာကျွန်မပြောခဲ့တယ်ပိုးပေါင်းစုံရှိတယ်ဘက်တီးရီးယားလည်းရှိတယ် fungus လည်းရှိတယ်ဘက်တီးရီးယားမှာမှာအပေါင်းလက္ခဏာရောအနုလက္ခဏာရောဟိုဘက်တီးရီးယားဖြောင်ဖြောင်လေးတွေရောအဆက်အပြောင်လေးအချောင်းလေးတွေရောဟိုမုံဆက်ကလေးရောပိုးပေါင်းစုံရှိကြတယ်အဲ့ပိုးပေါင်းစုံကထပ်ပြီးဝင်လိုက်တဲ့အခါမှာပြင်းထန်တဲ့နော်တအိမ်ရောင်ခြင်းတွေကိုရောက်သွားတတ်တာနော်ဆိုတော့ကြောင့်လို့ဖြစ်ရတဲ့အကြောင်းရင်းပြောမယ်ဆိုရင်နော်လင်းဆက်ဆံရင်းကနေကုဆဲအားနေပြီးတော့လည်းဖြစ်တတ်တယ်အဲ့ဒီမှာမနောက်ထပ်နော်ကိုယ်ထဲမှာရှိတဲ့ပိုးတွေအားနေပြီးတော့ထောက်ဝင်တာဖြစ်တတ်တယ်နောက်တစ်ခုကတော့ဘာလဲဆိုရင်ခန္ဓာကိုယ်ရဲ့ပိုးမဟုတ်ခင်နဲ့
ပြန်ပါအနေအတွင်းကိုထိုးသွင်းလိုက်ခြင်းကြောင့်ဖြစ်တာပေါ့နော်အဲ့ဒါကတော့ဘာဆိုတော့ငါလိင်နဲ့ဆက်ဆံရလေအပြင်ကပို့ထဲထိုးသွင်းလိုက်တာပဲပေါ့နောက်တစ်ခုကတော့ဘာလဲဆိုရင်သာသမီမလိုချင်တဲ့ကိုယ်ဝင်ကိုရသွားတဲ့အခါမှာအခြေအနေကလည်းမပြီးတဲ့အခါမှာဘာလို့မှလည်းမသိပဲနဲ့နော်ကလေးဖြတ်ချဖို့ကြိုးစားတဲ့အခါမှာဖြတ်ကြပြီးတဲ့လူကလေနော်ဟိုကျမကြီးအသည့်ဟိုမစ်ဟိုကျမကြီးအသည့်မရှိဘူးနော်အဒုံနဲ့ထူမေနော်ဟိုစီးရီထဲ့မေအဲ့ကြအပြင်ကပိုးကအထဲဝင်သွားတယ်အပြင်ကပိုးကအထဲဝင်သွားတဲ့အခါမှာအမသိရောင်းတော့ပါဘူးအဲ့တော့အပြင်ကပိုးဝင်တာလေပိုးဆိုးတာပေါ့အဲ့မှာမိခိုင်ပိုးလေးဝင်သွားနိုင်တယ်ပိုးပေါင်းစုံဝင်သွားနိုင်တယ်ဝင်သွားနိုင်ပြီးတော့တဲ့အန္တရာယ်ထိဖြစ်တယ်ဒါတော့တအိမ်ရောင်ရတဲ့အကြောင်းရင်းပေါ့နော်အဲ့တော့တအိမ်ရောင်တဲ့အကြောင်းရင်းမှာကျမကခုနကစီးစက်ကြိုက်တယ်မရောင်ရမ်းတော့ကြိုက်တယ်ဖြားတယ်အဲ့ဒါအပြင်နောက်တစ်ခုကဘာလဲဆိုတော့လင်ဆက်ဆံရင်းကနေကူးဆက်တတ်တဲ့ပိုးတွေကတအိမ်ကိုဒင်ကြိုက်စားတာမဟုတ်ဘူးနော်တအိမ်နဲ့မြို့ပွားလမ်းကြောင်းထဲမှာဝင်တာမဟုတ်ဘူးသူကစီးသွားလမ်းကြောင်းထိပ်ကလေးကိုလေကြိုက်စားတယ်အဲ့ဒီနေရာကလေရောင်ရမ်းတယ်ဒါကြောင့်မလို့နော်အဖြူစင်းခြင်းနဲ့တွဲပြီးတော့ဘာဖြစ်လဲဆိုတဲ့အခါကျစီးကျင်ခြင်းဖြစ်တယ်အဲ့တော့အဲ့စီးကျင်ခြင်းဆိုတဲ့ဥစ္စာကလေစီးတော်လမ်းကြောင်းထိတ်ကလေးပဲရောင်တာဖြစ်တဲ့ကြောင့်မလို့ရှူရှူပေါက်ချင်ပြီဆိုလို့ရှိရင်ရှူရှူထွက်ဖို့အဲ့နေရာလေးကရောင်နေတော့တိုးထွက်ရမှာဦးနားတယ်နားတဲ့တော့ကြောင့်စီးဆတော့သွားခြင်းမှာသူကနားတယ်နားတော့အပြင်စီးကျင်နေစီးအိမ်တွေကနော်ကြောက်တုံးကြောင့်တော့လည်းကောင်းစီးအိမ်ရောင်လို့တော့လည်းကောင်းနော်နားရဲကျင်နေဆိုတာစီးသွားလို့အဆုံးကြတော့မှာနားအဲ့ဒါဆိုစီးရိတ်ကနားတာအခုကျမတို့မျိုးဝိုင်းကရက်သေးကိုဝင်နေလိင်ဆက်ဆံရင်းကကုဆက်တတ်တဲ့ Neisseria ဆိုတဲ့ Bacteria ရဲ့ Chlamydia ရဲ့အဲ့ဒါတော့ तू ကစီးသွားလမ်းကြောင်းထိတ်ခလေးပဲ तू ရောင်စီတာရောင်စီတဲ့အတွက်ကြောင့်မလို့စီးဆထွက်ထွက်ချင်းမှာရမ်းတာပေါ့အဲ့တော့ तू စီးသွားရင်နားရဲစီးကျင်နေနောက်တစ်ခုကဟိုအဖြူဆင်းတယ်ပေါ့ပြည်တွေလို့ဆင်းတယ်အဲ့ဒီအဖြူကပြည်တွေလို့ချွဲရမဟုတ်ပြည်တွေလို့မျိုးဆင်းတယ်ပေါ့နော်အဲ့ဒါဆိုရင်နော်လိင်ဆက်ဆံရင်းကနေကုဆက်တတ်တဲ့ယောဂအဲ့ဒါကိုအချိန်မီကုသနိုင်လို့ရှိရင်တော့နော်နောက်ဆက်တွဲဟိုရောင်နာတွေကလည်းဆူဆူဝါးဝါးမဖြစ်ဘူးပေါ့နော်ဒါပေမဲ့များသောအားဖြင့် main ကလေးတွေကခံစားရတာတော့တခါလေအမျိုးသားရှိရနေကုဆက်လာတာမျိုးလေဖြစ်တတ်တယ်ပေါ့အဲ့တော့အမျိုးသားကတော့သူ့ဘာသူစိတ်ကူးပြီးတော့ဒါမှမဟုတ်လည်းသူ့မှာယောဂလက္ခဏာမပြဘဲနဲ့ကေရီယာယူလာပြီးတော့အမျိုးသမီးကိုပေးလိုက်တဲ့အခါမျိုးမှာအမျိုးသမီးမှာခံစားရတယ်နောက်တစ်ခုကတော့ဘာလဲဆိုရင်လိင်ပိုင်းဆိုင်ရာအကျံဖက်ခံရတဲ့အခါမျိုးမှာပေါ့ခုနကလေးတုန်းကလည်းကျွန်မပြောခဲ့ပါတယ်လိင်ပိုင်းဆိုင်ရာအကျံဖက်ခံရတဲ့အခါမျိုးမှာလေဒီပိုးတွေကမတော်တဆရသွားတတ်တယ်ပေါ့ဒါကြောင့်မလို့လိမ်မိုင်းဆိုင်ရာအကျန့်ဖက်ခံရပြီးပြီဆိုတဲ့လူတွေကိုเนาะကျွန်မတို့ကကိုဝင်မရအောင်လည်းကာကွယ်ရမယ်လင်ရကုဆက်တတ်တဲ့ယောဂလေးကိုလည်းကာကွယ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒါကတော့ဒါတအိမ်ရောင်ရမ်းခြင်းနဲ့ဆက်နွယ်ပြီးတော့ဖြစ်တယ်เนาะအရှုစင်ခြင်းပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာအဲ့တော့ဒီဆင်မပြောတာနားထောင်ရင်းနဲ့ပေါ့เนาะကျွန်တော်တို့တချို့မျိုးသမီးတွေဆိုရင်ကြတော့ဒီမျိုးဆက်ပိုင်းကရောင်ရမ်းနေတဲ့သူတို့ကတော့မတိတာတော့နောက်ဆံဝင်နဲ့တော့ပြလိုက်မှာပဲအဲ့ဒါတိဟိုရောင်နေရဆိုတာတိတယ်လို့အဲ့ဒါမျိုးတွေလည်းကျွန်တော်တို့ဟိုကြားမိကြတာပေါ့နော်မျိုးသမီးတွေစားရမှာပြောလို့ရှိတာပေါ့နောက်ပြီးတော့ဒီခုနကလည်းလေယံတစ်စက်ကိုဆက်တဲ့ယောဂါတွေကမျိုးသားထက်ဆိုင်မျိုးသမီးတွေမှာပို့ပြီးတော့ယောဂါလက္ခဏာတိမ်ညုံနေတတ်တယ်ပေါ့နော်ကျွန်တော် asymptomatic ဖြစ်နေတတ်တယ်ဆိုပြီးပြောတော့ခုနကဆက်လိုက်ပြောသွားတဲ့အချိန်မှလည်းဒါသတိထားစရာကောင်းတာနောက်ဆက်တွဲပြဿနာတွေဒီမှာအများကြီးပဲရှိတယ်ပေါ့နော်နောက်ကြောက်လို့ရှိတယ်အဲ့တော့စောစီးစီးဟိုတိဖို့အတွက်ဆိုရင်ဒီမျိုးသမီးတွေနေတဲ့ဟိုပါဠိတွေသတိထားတယ်ပါဠိတွေလုပ်တယ်အဲ့ဒါမျိုးကိုလည်းဆက်မကြီးနည်းနည်းတော့ဖြည့်ပြီးတော့ပြောပြပေးတယ်ဟုတ်ကဲ့ဟိုဥစ္စာလေးအဲခုနကတော့ကျွန်မဒီလိန်ဆက်ဆံရင်းကနေပြီးတော့ဟိုကုဆက်တတ်တဲ့ပိုးနှစ်ခုအကြောင်းကျွန်မပြောလိုက်တယ်ပေါ့နော်အာတခုကတော့ပါလဲဆိုရင်ယောဂလက္ခဏာပေါ်ပြီးဆိုရင်သူကမနေနိုင်မထိုင်နိုင်အောင်ဖြစ်တယ်စီးကျင်တယ်စီးစက်ကြိုက်တယ်ဖြူတွေဆင်းတယ်ဆရာဝန်ရှိမရောက်ဘဲကိုမနေဘူးသွားကိုသွားတယ်သူကအရေးပေါ်ကိုချက်ချင်းနားတယ်စီးကျင်တယ်အဲ့လိုမျိုးတွေဖြစ်တယ်နောက်တစ်မျိုးကတော့သူကပါလဲဆိုရင်ဟိုမပြင်းထန်ဘူးစီးလေးနေနေကျင်တယ်လို့ဖြစ်လိုက်အဲ့တော့ရေခဲရေသောက်လို့ကျင်တယ်လေးလို့ဆိုပြီးတော့ဟိုဟာဒီကလှုပ်လိုက်ကောင်းတယ်လို့လူဖြစ်သွားလိုက်ပေါ့နော်အဲ့တော့သူကစီးလက်သွားမှုပြစ်ဖို့ပေါ့စီးလက်သွားမှုပြစ်ဘူးကောင်းတယ်လို့လူဖြစ်သွားလိုက်စီးမီတို့လေးနဲ့ဟိုဟာလေးကောက်လိုက်အောင်းသွားလိုက်ဒါပေမဲ့ပြန်ဖြစ်လိုက်ပြန်ဖြစ်လိုက်ပြန်ဖြစ်လိုက်ဒါပေမဲ့ तू ကဆိုးတာကဘယ်တော့ကြမှာတိလဲဆိုတော့သူ့ကြောင့်မို့လို့နော်မြေပွားလမ်းကြောင်းမှာအနရွတ်တွေထင်ပြီးွားပြီ
နော်ကားဥပြောလမ်းညောင်းကအနေရွတ်တီချင်းပြီးလမ်းညောင်းတွေချင်းမြောင်းသွားပြီးပိတ်သွားပြီဆိုတဲ့အချိန်ခါမျိုးမှာမှာတည်တယ်တော်တော်ဆိုးတာဟိုဟိုနိုင်စီးရီးယားဆိုတဲ့ဂနိုရီးယားကတော့ဖြစ်ပြီးဟေးဆိုရင်တော့ဟိုဘိန်းမောင်းတီဗီဝင်လာတာဘိန်းမောင်းတီဗီဝင်လာတော့စိတ်မကုပဲမหนีหนีလို့လည်းမရဘူးကုကိုကုပြစ်တယ်အကုကိုကုပြစ်တယ်အဲကလမိုင်းလီးယားကြတဲ့ခါကျတော့သူတို့ကညီကူလို့ခေါ်လို့ရတယ်ဟိုတယောက်ကဘိန်းမောင်းတီဗီဝင်နေတယောက်ကတော့ညောင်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 နဲ့ဟိုဟိုဤပက်ဤပက်နဲ့ဟိုဒုက္ခအကြီးကျယ်မပေးသလိုလူနဲ့အဲ့တော့ဒုက္ခအကြီးကျယ်မပေးဘူးဆိုတော့လေနေတာနေတော့လေနေတာပေါ့နေတာပေါ့အစီမကုဘူးပေါ့အဲ့လိုနေရင်နေရင်နဲ့နှိစီလာများဖြစ်သွားတဲ့အခါမှာအဲ့လမ်းကြောင်းတွေလုံးဝပိတ်ဆို့သွားတယ်ပိတ်ဆို့ရုံနေမကဘူးဒီမျိုးပွားလမ်းကြောင်းတွေမကဘူးသူကဟိုးအပေါ်ပါတက်ပြီးတော့အသေးနဲ့ဒီဘိုက်နိုင်ရန်နေဦးရေကြားထဲမှာပါအနေရွတ်တွေအမြင်တွေတွေ့တယ်အဲ့ကြတဲ့ခါကျတော့အဲ့ဘိုက်အောင်နေဘိုက်အောင်နေဆိုပြီးတော့ဆိုရဲအဲ့နောက်ဆုံးအဲ့အဆင့်ရောက်မှာလေအဲတရားခံကိုပြီးတော့တယ်ပေါ့ဒါမဲ့အဲ့တရားခံကိုလေအဲ့ချိန်ကျမှစိတ်ကူးလို့လေမပြောင်းတော့နော်အဲ့ကြတော့ခုနဆရာပြောတဲ့နောက်ဆက်တွေပြဿနာလေးတွေပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့နောက်တစ်ခါအဲ့တအိမ်ရောက်ပြီဆိုရင်လေတစ်ခါရောက်ပြီးရင်တကယ်တော့ဟိုရှင်းရှင်းမပြောင်းတော့ပေါ့နော်ရှင်းရှင်းမပြောက်တော့မပြောက်ရတဲ့အကြောင်းရင်းကလည်းပါလေဆိုရခါကြတော့ဟိုရောင်ရမ်းနေတဲ့နေရာတစ်ခုကအသားမတည်သေးဘူးရှင်းရှင်းမပြောက်သေးခင်တံပြန်ထိနေလို့ရှိရင်တံပြန်ရောင်တာပဲပေါ့နော်ဒါကြောင့်မလို့အမျိုးသမီးတွေကတဲ့အိမ်တစ်ခါရောင်ပြီးပြီဟိဆိုလို့ရှိရင်သူကရှင်းရှင်းမပြောက်တော့အထူးသဖြင့်ခုနကလမိုင်းဒီယာဆိုတဲ့အကောင်ကသူကဟိုဟိုတိတ်ပဲမနာဘူးလို့လို့နေလို့ရတယ်ဆိုနေတယ်ဒါပေမဲ့အိမ်အောင်နဲ့ဆက်ဆံရင်အဲထဲမှရောင်ရာရှိတော့သွားထိလိုက်တော့မှသူကအဲ့တော့သူ့ရဲ့လက္ခဏာတခုကအိမ်အောင်နဲ့ဆက်ဆံရင်ဟိုဟိုဟိုဆက်ဆံတဲ့အစအဝင်ကမဟုတ်ပဲဟိုးရုပ်ခွင်းထဲကနေပြီးတော့အောင့်နေတာလေဆိုရင်တိမ်ရောက်ပါပဲเนาะအဲ့တော့အိမ်အောင်နဲ့ဆက်ဆံရင်အောင့်နေတာတယ်ပေါ့เนาะဟိုဟိုနိုင်စီးရီးယားလို့ဂနိုရီးယားလို့ဟိုအပြင်းထန်ကြီးအသေးအံကြီးအဖျားကြီးတက်ပြီးခါလေမနေနိုင်မထိုင်နိုင်အောင်နားလာကျင်တာမဟုတ်တော့လေပဲနော်အဖြူစင်းနဲ့စီးဆက်ကြိုက်တယ်အိမ်အောင်နဲ့ဆက်ဆံရင်အောင့်နေနာတယ်ဆိုတာဒီအဲဒီမျိုးဝအိမ်ကရောင်ရမ်းညံ့အောင်ဖြစ်တယ်ဟာဖြစ်တယ်နော်အဲ့ဒါကိုတတိထားပြီးတော့အဲ့ဒါကိုထိထိရောက်ရောက်စေကုဖို့လိုပါတယ်ထိထိရောက်ရောက်စေကုပြီးတဲ့အခါမှာလေရောင်ရမ်းခြင်းအကင်းမတည်သေးတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာအိမ်အောင်နဲ့ရှောင်တင်ပါတယ်တအိမ်ရောင်ပြီးလို့စေကုပြီးရင်နော်အနည်းဆုံး6ပတ်လောက်ရှောင်ပြီးမှအိမ်အောင်နဲ့ပြန်နေတယ်နောက်တစ်ခါရောင်ရမ်းခြင်းကြအောင်ဘယ်လိုလုပ်မလဲပေါ့ရောင်ရမ်းခြင်းမြန်မြန်ကြအောင်ဆိုတော့အဲဒီပြည့်နေရာတွေရောင်ရမ်းနေတော့ဟိုရင်းနှီးပတ်ကတ်တယ်လို့เนาะလုပ်လို့ရတယ်เนาะဒီရိုးခွင်းတွေကအင်္ဂါရက်တွေရောင်ရမ်းနေတာကိုမြန်မြန်เนาะအမြင်ဖြစ်အောင်ဆိုဘယ်လိုလုပ်လို့ရတယ်ဆိုတော့စီးရုံစီးတန်းနေမှာတော့ short wave ဟို nemotherapy ပေးလို့ရတယ်အငွေ့အပူငွေ့ပေးတာရှိတယ်ဒါပေမဲ့ဟိုတော်တဲ့တောင်ထဲမှာရောက်နေတဲ့သူဘယ်လိုလုပ်ကြမလဲပေါ့เนาะဆိုတဲ့အခါကျတော့ဘယ်လိုလုပ်ရမလဲဆိုရင်ဟိုကျမတို့ဟိုတောမှာထမင်းဟင်းချက်တယ်ဆိုရင်မိဖို့ထင်းမိဖို့မိသွေးမိဖို့ပေါ့နော်အဲ့ဒါကိုအောက်မှာချပြီးတော့เนาะဟိုဟိုခွေ့ချီလေးပေါ့တက်တာခုံလေးနဲ့เนาะဟိုဟိုစောင့်စောင့်ထိုင်ပေါ့စောင့်စောင့်ထိုင်ပြီးတော့အရှိမထမင်းဟိုတဲမဲဟင်းဟိုတဲမဲတဲကျင်တာလေးတဲပေါ့ဒါမှမဟုတ်ရင်တဲစရာမရှိဘူးမိလုံမယ်ဆိုလေမိဖို့ဖို့ပြီးတော့စောင့်စောင့်ထိုင်ပြီးမိလုံရင်အဲ့စောင့်စောင့်ထိုင်နေတဲ့ position ကရိုးခွင်းထဲကိုအပူဓာတ်တောက်လျှောက်ရစီအဲ့ဒီအပူဓာတ်ဒီကိုခန္ဓာယုံလောက်အပူဓာတ်ဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီရောင်ရမ်းခြင်းကိုအများကြီးတက်တာအကင်းသေးစီပေါ့နော်လေဒီပြည်နေရာမှာကြက်ထုတ်ထိုးလို့ရနှစ်ဖူးမှာတစ်ခုပို့ပေါက်တော့ဆိုကြက်ထုတ်ထိုးလို့ရဒီရိုးခွင်းထဲကြတဲ့ခါကျတော့ကျွန်တော်တို့ကအဲ့လိုမျိုးလုပ်ရမှာဒါပေမဲ့ဟိုတချို့တောရွာတွေမှာတော့နော်တိုင်းရင်းစေးတွေရဟောရှေးရိုးသမေရိုးကြအရာဟောမိနေတယ်တွေဆိုလည်းပဲအုပ်ပူထိုးတွေတို့ဟိုအုပ်โอเคอูมีปุปุลงไปยินด้วยลามีไอ้ปัวนี่ซ้องๆถ่ายเนี่ยสุริยตรุก็เลยซึ้งซ้าลูกยาทะเนี่ยอปุงวยไปดาตรงนั้นพอดิดาแม้ไอ้นี้ดิแท้ไอ้นี้ดิอ่ะที่อยากหมู่ไม่ရှိเนี่ยเพียงอันเดียก็อุปุปุนี้เนี่ยอปุหลองนาดิใบติมาโหโหปูပြီးတော့ยางยันนาดิปูซูซอดัดတယ်ပေါ့အဲ့တော့သူ့ကိုလည်းဘာမှထိမိခိုက်မိခြင်းမရှိပဲနဲ့မိဖို့ရှိလေးမှာเนาะซ้องๆလေးถ่ายပြီးမိလုံနေတယ်ချက်ချက်ပြုတ်နေခြင်းအားဖြင့်လေဒါဒီဒီยางยันခြင်းကိုနာရာရှိရောင်ရမ်းခြင်းကိုအများကြီးတက်တာစေတယ်။နောက်တစ်ခုအရေးကြီးတာတော့အနာမတက်တာသေးခင်မပြောက်ပြောက်ချီပျောက်ပြီလို့ထင်ပြီးတော့ပြန်ပြီးတော့အိမ်အောင်နဲ့ဆက်ဆံတဲ့အခါမှာပြန်ပြီးထိမိခိုင်းမိနေရောဂါပြန်ထတတ်တယ်ပေါ့။နောက်တစ်ခုကတော့မျိုးဆက်ဒီဟိုလင်းဆက်ဆံရင်းကနေကူးဆက်တတ်တဲ့အတွက်ကြောင့်မလို့နော်
condom เนาะ condom ကိုကျွန်မ promotion ဝင်နေတာပေါ့เนาะဟို condom လေးတွေတုံးလို့ရှိရင်ခလီမရအောင်ကာကွယ်တယ်လို့ဒီလိင်ဆက်ဆိုင်ရာကုဆတ်တတ်တဲ့ယောဂလေးမရအောင်လေကာကွယ်ပါတယ်အဲ့တော့ဒီမျိုးဘွားအင်ကရောင်ရမ်းခြင်းကြောင့်မလို့ဟိုဖြစ်တဲ့ဒီအဖြူဆင်းခြင်းဟာအရင်အရေးကြီးပါတယ်သူရဲ့နောက်ဆက်တွဲကတော့နာရာရှိတဲ့အိမ်ရောင်ခြင်းဖြစ်တတ်ပါတယ်အဲ့နာရာရှိတဲ့အိမ်ရောင်ခြင်းရဲ့နောက်ဆက်တွဲကတော့နာအိမ်အောင်နဲ့ဆက်ဆံလို့မရတော့ပဲတခါလေအိမ်အောင်ပြုတ်ပဲသွားတာလည်းဖြစ်တတ်တယ်ပေါ့နောက်တစ်ခုကဘာလဲဆိုရင်အဲ့မျိုးပွားလမ်းချောင်းပေါ့တာဥပြောင်းလမ်းချောင်းကြီးကျင်းမြောင်းသွားတယ်ပိတ်ဆို့သွားတယ်ပိတ်ဆို့သွားတဲ့အခါကျတော့တာသမီးလူကျင်တဲ့အခါမှာတုပ်ဘိုးကလည်းသွားလို့မရတော့ဘူးတာဥကလည်းတုပ်ဘိုးနဲ့တာဥနဲ့တွေ့ရမယ်အဲလမ်းချောင်းကပိတ်သွားတယ်အဲ့တော့တာသမီးရဖို့ခက်ခဲသွားတယ်မျိုးပွားအိမ်ကရက်ဒီရောင်ရင်တာသမီးမရတော့ပဲနဲ့မြုံသွားတတ်တယ်တခါလေကြရင်လမ်းကြောင်းကလုံးဝတရားရအောင်ပိတ်တာမဟုတ်ပဲချင်းချင်းလေးကြံနေတဲ့အချိန်ခါမှာတုပ်ဘူးနဲ့တားဘူးနဲ့တွေ့ကြတယ်တွေ့ပြီးတော့တားလောင်းလေးဖြစ်ပြီးပြန်ဝင်มาတိမ်သေးပြန်မရောက်ခင်းနေဥပျော်လမ်းကြောင်းမှာတတိတေးလေးဆိုတာဖြစ်သွားတယ်အဲ့တော့ဥပျော်လေးဆိုတာတေးသေးလေးအဲ့ဒီတဲမှာတတိသားဒီနီစီလာစီ6ပုံ9ပုံမပြောနဲ့တလသားနှစ်လသားတော့မရောက်နိုင်ဘူးမရောက်နိုင်တော့ဘာဖြစ်လဲဆိုရင်အဲ့ဥပျော်လမ်းကြောင်းကပောက်ကွဲသွားတာပေါ့ပြေးသွားတာပေါ့ပြေးသွားပြီးအဲ့ဒီကသွေးတွေထွက်ပြီးဘိုက်ထဲမှာသွေးတွေထွက်တတ်တယ်ထွက်တဲ့ခါကျရုပ်တရက်နော်ဓာတိရက်ကလေးကြော်တယ်အဲဒီတပတ်နှစ်ပတ်ပဲကြော်သေးတယ်စီးဆက်ကရုပ်တရက်အရန်နာလာတယ်ပြီးတော့သတိလက်သွားတယ်လူကြည့်လိုက်ရင်ဖြူဖွေးဆွတ်သွားတယ်ဘိုက်ထဲမှာသွေးတွေထွက်နေနော်အဲ့ဒါဥပျော်လမ်းကြောင်းသတိတည်ခြင်းပေါ့အဲ့ဒါဆိုရင်အသက်အန္တရာယ်အထိဖြစ်တတ်တယ်အဲ့တော့အဖြူဆင်းတဲ့တအိမ်ရောင်နေဆိုတာလေးကိုထိထိရောက်ရောက်မကုလို့ရှိရင်ကိုယ့်ရဲ့ music ဘွားကျမ်းမာရေးသာသမီမရတော့တဲ့အခြေအနေတွေရရပြန်ရင်လေခုနကအောင်မြင်တဲ့ဟာမျိုးမရဘဲနဲ့အမေအသက်အန္တရာယ်ဖြစ်တတ်တဲ့ဥပျံလမ်းကြောင်းကျင်းမြောင်းရင်းပိတ်ဆို့ခြင်းကြောင့်ဖြစ်တဲ့ဥပျံတရေတဲ့ခြင်းတွေပေါ့ဒါတွေဖြစ်တတ်ပါတယ်ဆရာမေးမိတာကျေးဇူးတင်ပါတယ်ဒီဟာကိုထိထိရောက်ရောက်မကုရင်အဲ့လောက်ထိအန္တရာယ်တွေနောက်ဆက်တွေဖြစ်တတ်ပါတယ်ဟုတ်ကဲ့ပါညအဲ့ဒါဆိုရင်ဒီပြဿနာကိုကုသဖို့ဆိုရင်ဟောပါလေလို့လို့ရတယ်လေပေါ့နော်နောက်ပြီးတော့ကျွန်တော်ဆောင်းရရှာလေးကြီးရှိလို့ရှင်လဲအပြည့်ချက်ပါတယ်ဆိုတော့ဟုတ်ကဲ့ဟိုကုသတာကတော့လေဒီလိုခုနကျွန်မပြောခဲ့တဲ့လက္ခဏာလေးကြီးပေါ့အဖြူဆင်းခြင်းစီခြင်းခြင်းစီစက်ကြိုက်ခြင်းအိမ်အောင်နဲ့ဆက်ဆံရင်အောင်းရင်းနာခြင်းရုပ်တရက်ဖြစ်ရင်မကုဝဲမနေဘူးခုမှမယ်အဲဆူဆူဝါးဝါဖြစ်ရင်မကုဝဲမနေဘူးခုမှဆူဆူဝါးဝါမဟုတ်ဘဲနဲ့တီတူတီတူလေးဖြစ်တဲ့ဟာကိုလည်းမပေါ့ဘဲနဲ့တီတီရောက်ရောက်စီကုဖို့လိုပါတယ်အဲနောက်တစ်ခုကကြတော့ခုနဒီမြို့ပွားအင်္ဂါလမ်းကြောင်းလေးကိုပြင်ပပိုးတွေမဝင်ဖို့เนาะကွန်ထရောသုံးဖို့နောက်တစ်ခုကကြတော့မီလိုအပ်တဲ့ကိုဝင်ကိုမရအောင်နေဖို့ရသွားရင်လေနော်ဟိုအန်ဒီရမကင်းတဲ့ခလေးပြချခြင်းလုပ်ငန်းတွေကိုလုပ်ရင်ကိုပါအန်ဒီရဖြစ်သွားတတ်တယ်နော်အဲ့ဒါကြောင့်မလို့ဟိုစိတ်ကူးဝါကြတဲ့ခါကျတော့ဒါကြတော့ခုနကျွန်မဟို syndromic approach လို့မျိုးပဲစီးတော့ပဲစီးတော့လို့ပြောလို့မလွယ်ဘူးပေါ့နော်ပြောရင်ပို့ပြီးရန်ကူဖြစ်သွားပြီးအန်ဒီရဖြစ်တတ်တယ်နော်အဲ့တော့ကျွန်မအကြံဉာဏ်ပေးချင်တာကတော့ဒီတိမ်ရောင်ရမ်းခြင်းကိုမပေါ့စားပါနဲ့နော်ဆရာဝန်ဆရာမနဲ့ထိရောက်တဲ့ကုသမှုကိုအဲကုသမှုကိုလေဟိုတစွန်းတစလေးခံယူပြီးတက်တာရောမဟုတ်ဘူးအပြီးတိုင်ပြောက်တဲ့အထီကိုစိတ်ရှိလက်စီကုသပါနာရာရှိမကြံရအောင်ခုနကျွန်မပြောတဲ့နီလန်းလေးတွေနဲ့နော်ကြက်ထုတ်ထိုးပါမယ်ပေါ့ကြက်ထုတ်ထိုးလို့မရတဲ့နေရာဆိုတော့ခုနမီးလုံအောင်လို့နော်ဒီမီလုံမဲအိမ်အောင်နဲ့ရှောင်းမဲကွန်ဒွန်းကိုဆောင်းမဲနော်ဒီနီးနဲ့နော်ကျမတို့ဟို music bar in kai ရက်ကိုကာကွယ်ဆောင်ရှောက်ပြီးလို့ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ပရိသတ်များခင်ဗျာကျွန်တော်ဒီဒီပိုင်းမှာကတော့ဒီ music bar in kai ရောင်းရမ်းခြင်းနဲ့ပတ်သက်ပြီးတော့နော်ဒီအကျိုးစင်းစင်းနဲ့တွဲပြီးတော့ဖြစ်ဖြစ်ရှိတဲ့အကြောင်းအရာတွေကိုကျွန်တော်တို့အဆွေးနွေးခဲ့တာဖြစ်ပါတယ်ဒီပြဿနာလေးကဆက်မကြီးဖြစ်နေတော့တယ်လို့ဆိုရင်ဒါအော်ဘာမှမဟုတ်ဘူးထင်ရပါမယ်နောက်ဆက်တွဲပြဿနာတွေဆိုလို့ရှိရင်အများကြီးပဲကြီးကြီးမားမားဖြစ်နေတယ်တော့ဒီနေ့ကျွန်တော်ဆွေးနွေးခဲ့တဲ့ကျမ်းမာရေးဥတာလေးကိုအရည်ယူခြင်းအဖြစ်ပေါ့နော်ကျွန်တော်ဟိုဒီလိုပြဿနာတွေဖြစ်အောင်ကျွန်တော်တို့ကဖလုံးပတ်ပေါ်ရမယ်ဖြစ်လာနေလို့ရှိရင်ကျွန်တော်ဥတာလေးပြပါမယ်ဘယ်လိုနေဒီနေ့တက်ထိုင်တဲ့ဆောင်းရှာလေးတွေပေါ်ပေါ်ပါမယ်လို့ချက်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့အချိန်ပေးပြီးတော့ကြည့်ရှုပေးတယ်ဆွေးနွေးပြည်သူများအားလုံးကိုပါဝင်ပြီးတော့ဆွေးနွေးပြည်ဆက်မတည်တာပေါ့ကျေးဇူးတူပဲခင်ဗျ